အားလုံးပဲမင်္ဂလာပါကျွန်တော်နေဆိုင်ကျူတော်နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီ tutorial ကတော့ကျွန်တော်တို့ Kinemaster ရဲ့ဒီသူ့ရဲ့ workplace ပုံစံလေးတွေကိုပြောပြပေးမှာဖြစ်ပါတယ်သူ့ရဲ့ workplace မှာဆိုရင်သူ့အနေနဲ့ဘယ်လိုမျိုးတွေလှုပ်ဆောင်လဲဆိုတာကိုလည်းပြောပြပေးမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ကြည့်ကြအောင်ပါနော်โอเคကျွန်တော်အရင်ဆုံး Kinemaster ကိုဖွင့်ပြီးတော့ကျွန်တော် new project ကိုလှုပ်ထားလိုက်ပါလှုပ်ထားပြီးဆိုရင်ကျွန်တော်ဒီမျက်နှာပြင်ကိုတွေ့နေလိမ့်မယ်ဒီမျက်နှာပြင်မှာကျွန်တော်အနေနဲ့ဘာတွေရှိလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာမြင်ရတဲ့ဟာတွေဆိုရင်ကျွန်တော်တို့ကKinemaster ရဲ့ workplace ပေါ့နော်အလုပ်လုပ်တဲ့နေရာပဲဖြစ်ပါတယ်ကျွန်တော်ဒီမှာမြင်ရမှာဟာဆိုရင်ကျွန်တော်ဒီဘားလေးရဆိုရင်ကျွန်တော်တို့ဒါကတော့ timeline လို့ပြောလို့ရပါတယ်ဒီထဲမှာဆိုရင်ကျွန်တော်တို့ဘယ်လိုလုပ်လဲဆိုရင်တော့ video တွေထည့်သွင်းနေနောက်ပြီးတော့အခြားသောဓာတ်ပုံတွေပဲဖြစ်အခြားသော effect တွေအသံ line တွေကိုထားရှိတဲ့နေရာပဲဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ခုကတော့ကျွန်တော်တို့ဒီမှာမြင်နေရတဲ့အရာလေးကတော့ဒါ monitor လို့ပဲပြောလို့ရပါတယ် preview လို့လည်းပြောလို့ရပါတယ်နောက်ဒီဘက်ခြမ်းမှာရှိနေတဲ့အရာလေးကတော့ဗောနော်ဒါကတော့ကျွန်တော်တို့ဒီ option တွေဗောနော်ကျွန်တော်လှုပ်ဆောင်ချက်အများကြီးပဲဖြစ်ပါတယ်ဗီဒီယိုတစ်ပုတ်အရင်ဆုံးထည့်သွင်းပြမှာဖြစ်ပါတယ်ဗောနော် media browser ထဲဝင်ပြီးတော့ကျွန်တော်တို့ကိုကြိုက်တဲ့ဗီဒီယိုကိုသွားယူလိုက်မှာအမားကိုပိတ်လိုက်မယ်ဟုတ်ကဲ့ဒီနေရာမှာဆိုရင်ကျွန်တော်အနေနဲ့ဒီတောင်းမှာတွေ့နေရတဲ့ဟာတော့ဒါကကျွန်တော်တို့ရဲ့ဗီဒီယိုထောက်လိုက်တဲ့ခါမှာကျွန်တော်တို့ဒီမှာသူ့ပေါ်မဲ့ option တွေပဲဖြစ်ပါတယ်အမှန်ကိုနှိပ်လိုက်မယ်ကျွန်တော်ဒီနေရာမြင်နေနောက်တစ်ခုကတော့ကျွန်တော် layer ပဲဖြစ်ပါတယ်ဗောနော်ဒီ layer မှာဆိုရင်ကျွန်တော်ကဘာလို့ဆောင်လဲဆိုတော့ကျွန်တော်တို့ဒီထပ်ပြီးတော့ဗီဒီယိုတွေဓာတ်ပုံတွေထပ်ထည့်လို့ရတယ်ကျွန်တော်ထပ်ဆင့်ခံတဲ့ဟာတွေဗောနော်နောက်တစ်ခုကလည်းနေနေဆိုရင်ကျွန်တော်တို့ effect တွေရှိမယ်ကျွန်တော် sticker တွေရှိမယ်နောက်ပြီးတော့ကျွန်တော်တို့ text စာသားတွေရှိမယ်နောက်ပြီးတော့ကျွန်တော်တို့ handwriting ဗောနော်ကျွန်တော်တို့အနေနဲ့ရေးလို့ရတဲ့ဟာတွေလုပ်လို့ရပါတယ်နောက်တစ်ခုထပ်ကြည့်မယ်ဆိုရင်ကျွန်တော် audio ပဲဖြစ်ပါတယ် audio အနေနဲ့ကျွန်တော်တို့ထည့်သွင်းလို့ရတယ်ကျွန်တော် effect တွေခြားသောဒီ music တွေကိုလည်းကျွန်တော်တို့အနေနဲ့ထည့်လို့ရပါတယ်ဗောနော်ဟုတ်ကဲ့နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ဒါ recording ပေါ့နော်ဘယ်လိုပြောမလဲဆိုရင်တော့ကျွန်တော်တို့အနေနဲ့ video ဖွင့်ပြီးတော့ကျွန်တော်တို့အသံ file သွင်းတာကိုကျွန်တော်လုပ်လို့ရပါတယ် start နှိပ်လိုက်မယ်ဆိုရင်သူအနေနဲ့စတော့မှာဖြစ်ပါတယ်ဗောနော်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ဒီအနီအောင်လေးနဲ့ဗောနော်ဓာတ်ပုံရိုက်မယ် video ရိုက်မယ်ဗောနော်ဟုတ်ကဲ့အလဲနှိပ်လိုက်မယ်နောက်တစ်ခုအနေနဲ့ဆိုရင်တော့ကျွန်တော်တို့ဒီမှာတော့ play ပေါ့နော်ဒါကတော့ကျွန်တော်တို့ play လုပ်တဲ့ stop လုပ်မဲ့ဟာပဲဖြစ်ပါတယ်ကျွန်တော်ဒီခုမြင်နေရတဲ့ဟာလေးကတော့ sign လေးပဲဖြစ်ပါတယ်ဗောနော်ဒီထဲမှာကျွန်တော်အနေနဲ့လိုအပ်တဲ့အခြားသောပစ္စည်းတွေတွားပြီးတော့ဝယ်လို့ရတဲ့ effect တွေရှိတယ်ကျွန်တော်တို့အခြားသောကျွန်တော်တို့ဒီ sticker လေးတွေရှိမယ်တခြင်းတွေရှိမယ်เนาะ motion ဟာလေးတွေကျွန်တော်တို့တွားပြီးတော့ဝယ်လို့ရပါတယ်ဗောနော်ဟုတ်ကဲ့ပြန်ထွက်လိုက်မယ်ပြန်ထွက်တဲ့ခါမှာကျွန်တော်တို့ဒီဘယ်ဘက်ချန်ကိုကြည့်မယ်ပေါ့နော်ဘယ်ဘက်ချန်ကိုကြည့်တဲ့ခါမှာဆိုရင်ကျွန်တော်ဘာတွေတွေ့မလဲဆိုရင်တော့ဟိုကင်မရာတင်ဂီတာလေးနဲ့ပေါ့နော်ကျွန်တော်တို့ဒီဒါလေးကတော့ဘာလဲဆိုရင်တော့ကျွန်တော်တို့ရဲ့ဗီဒီယိုတွေကိုကျွန်တော်တို့ကဒီ screenshot ဆွဲတာပေါ့နော် screenshot ဆွဲပြီးတော့ကျွန်တော်တို့ gallery မှာတင်ထားလိုက်တယ်နောက်တစ်ခုကတော့ screenshot ဆွဲပြီးတော့ကျွန်တော်တို့ရဲ့ဒီ clip တစ်ခုအနေနဲ့ကျွန်တော် timeline မှာထည့်လိုက်တယ်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ဒီ capture and ပေါ့နော်ဒီ layer တစ်ခုအနေနဲ့ကျွန်တော်တို့ဗီဒီယိုနဲ့ထပ်သုံးတဲ့ပုံစံမျိုးတွေဖြစ်မှာပေါ့နော်ဟုတ်ကဲ့နောက်တစ်ခုအနေနဲ့ကတော့ဒါကတော့ setting ပဲဖြစ်ပါတယ် setting ကတော့ကျွန်တော်အနေနဲ့တွေ့ရမှာတော့ audio ရှိမယ် video ရှိမယ် editing ရှိမှာပေါ့နော်ကျွန်တော် audio မှာဆိုရင်ဘာတွေဘယ်လိုလုပ်လဲဆိုတာကိုဆက်ပြီးတော့ကြည့်ကြအောင်ပေါ့နော် audio မှာဆိုရင်ကျွန်တော်အနေနဲ့ဒီမှာ master volume တွေ့နေလိမ့်မယ်အဲ့ဒါကတော့ကျွန်တော်တို့ဒီ video project တစ်ပုတ်လုံးရဲ့အတန်ပေါ့ဖြစ်ပါတယ်ပေါ့နော်ကျွန်တော်ဒီမှာ short လိုက်မယ်ဆိုရင်တစ်ပုတ်လုံးဟိုမှာအတန် short နေလိမ့်မယ်ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီမှာတွေ့မှာတော့ audio fade in fade out ဒါကတော့ဘာလဲဆိုရင်ကျွန်တော်တို့ဒီကောင်လေးကိုဖွင့်ထားမယ်ဆိုရင်ကျွန်တော်တို့ video play လုပ်လိုက်တဲ့အခါမှာကျွန်တော်တို့အတန်ကဆိုရင်ပေါ့နော်ကျွန်တော်တို့တိုးကနေပြီးတော့ကျေလာမှာဖြစ်ပါတယ်ဒီကောင်လေးကိုလည်းဖွင့်ထားမယ် fade out ကိုလည်းဖွင့်ထားမယ်ဆိုရင်ကျွန်တော်တို့ဗီဒီယိုပြီးသွားပြီဆိုရင်ကျွန်တော်တို့တချင်းကတိုးပြီးတော့ဆင်းသွားမှာဖြစ်ပါတယ်ကျွန်တော်ဖွင့်ထားပေးခြင်းအဖြစ်လည်းကောင်းပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်ဗီဒီယိုသွားရအောင်ဗီဒီယိုမှာလည်းထူနေတူစွာပဲကျွန်တော်အနေနဲ့ video fade in video fade out ရှိပါတယ်အဲ့ဒါကတော့ကျွန်တော်အတန်နဲ့တူပဲကျွန်တော်ဗီဒီယိုကိုအမဲကနေပြီးတော့ပေါ့နော်လင်းလာတဲ့ကျွန်တော်ဗီဒီယိုပွင့်လာတဲ့ပုံစံမျိုးနောက်ပြီးတော့ကျွန်တော် fade out ဖြစ်တဲ့အတွက်ဗီဒီယိုကတော့ပြီးသွားမယ်ဆိုရင်ကျွန်တော်မိန်သွားတဲ့ပုံစံမျိုးဖြစ်သွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ဖွင့်ပေးထားခြင်းအဖြစ်လည်းရတယ်မဖွင့်ခြင်းဘူးဆိုလည်းဘာမှဖြစ်ပါဘူးဟုတ်ကဲ့ editing ကိုကြည့်ကြအောင်ပေါ့နော် editing မှာကတော့ကျွန်တော်တို့ဒီ new project လုပ်တဲ့သင်ခန်းစာမှာလည်းကျွန်တော်တွေ့မြင်ရလိမ့်မယ်ပေါ့နော်ကျွန်တော်ဒီညမှာပြင်ပြီးတော့ adjust ပြန်လုပ်လို့ရပါတယ်ပေါ့နော်ဒါကတော့ねကျွန်တော်အနေနဲ့ရှင်းပြမပြောတော့ဘူးပြီးဆိုတဲ့အတွက်ပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ဒါဆိုရင်ဒီအောက်မှာဆက်ကြည့်ရအောင်ဒီအပေါ်အောက်ပြနေတဲ့သင်္ကေတနေရာလေးကဘာလဲပေါ့နော်ဒီဒါလေးကိုထောက်ကြည့်လိုက်ပါထောက်လိုက်တဲ့ခါမှာကျွန်တော်အနေနဲ့ဘာမြင်ရမလဲဆိုတော့ကျွန်တော်တို့ဒီtimeline ကိုအကျယ်ကြီးပဲမြင်ရအောင်လုပ်တာပေါ့နော်ကျွန်တော်ဒီထဲမှာဆိုရင်လေးရအများကြီးဆိုရင်ကျွန်တော်ねအလုပ်လုပ်တဲ့ခါမှာပို့ပြီးတော့ကျယ်လာတယ်ပို့ပြီးတော့လွယ်ကူအောင်ပေါ့နော်ကျွန်တော်အနေနဲ့ဒီလိုမျိုးဖွင့်ထားခြင်းအဖြစ်ပေါ့နော်ကျွန်တော်တို့အလုပ်လုပ်ရတာလည်းပို့ပြီးအဆင်ပြေမယ်ကျွန်တော် preview နေလည်းတွေ့ရတဲ့အတွက်ပေါ့နော်အလုပ်လုပ်ရလည်းပို့ပြီးတော့ချောင်းမွေးစီမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်မူလတိုင်းဖြစ်ချင်တယ်ဆိုရင်ကျွန်တော်ဒီဒါလေးကိုပဲပြင်ပြီးတော့နှိပ်ပေးလိုက်ပါပေါ့နော်နောက်တစ်ခုအောက်မှာမြင်နေရတဲ့ဟာကတော့ဘာလဲဆိုရင်တော့ကျွန်တော်တို့ဒီထောက်လိုက်မယ်ဆိုရင်အနောက်ရောက်သွားတယ်အကယ်၍ကျွန်တော်ဗီဒီယို2ပုတ်3ပုတ်4ပုတ်ရှိနေဆိုရင်ကျွန်တော်ထောက်လိုက်ခြင်းအဖြစ်သူ့အနေနဲ့အရှိကိုတစ်ပုတ်ချင်းစီရောက်သွားတာပဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်အနေနဲ့အနောက်ကိုပြန်ရောက်ချင်တယ်ဆိုဘယ်လိုလုပ်မလဲဆိုရင်တော့ဒီကောင်လေးကိုကျွန်တော်တို့ကအကြာလေးဖိလိုက်ပါ10 second လောက်ဖိပြီးဆိုရင်ကျွန်တော်တို့ဒီမှာ move to အစကိုပြန်ရောက်မှာဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့
ဒီမှာလည်းရှိတယ် move to beginning move to the end ဆိုတဲ့ဟာ the end ဆိုရင်ကျွန်တော်အနောက်ဆုံးတန်းရောက်အောင်ပါတခါလည်းပဲဟိုအနောက်ရောက်သွားတယ်တခါလည်းအရှေ့ရောက်သွားတယ်ဒါကကြတစ်ချက်ချင်းကြီးသွားတယ်နောက်ဒီဒါကကြလည်းတစ်ချက်ချင်းကြီးအနောက်ဆုတ်တယ်ဟိုဒီ back channel မှာဆိုရင်ကျွန်တော်အနေနဲ့ဒီ move to beginning နဲ့ကျွန်တော်တို့ the end ဆိုရင်ဒါသူကတခါလည်းအရှေ့အနောက်တန်းရောက်သွားတဲ့ဟာပဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒါကတော့သူ့ရဲ့ဒီ workplace ပေါ့နော်အလုပ်လုပ်တဲ့နေရာမှာဘာတွေရှိလဲဆိုတာကိုကျွန်တော်လည်းပြောပြပေးသွားတာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ဒီမျက်နှာပြင်မှာပေါ့နော်အလုပ်လုပ်တဲ့နေရာမှာကျွန်တော်ဒီမှာမြင်နေရတဲ့ဟာဘာလဲဆိုတော့ကျွန်တော် exporting လုပ်တဲ့ဟာပဲဖြစ်ပါတယ် export လုပ်တဲ့အခါမှာကျွန်တော်အနေနဲ့အဲ့ဒီသင်္ကေတလေးဆိုတဲ့ဟာလေးကိုပေါ့နော်ကျွန်တော်နှိပ်ပြရမှာဖြစ်ပါတယ်ပြီးတဲ့အခါမှာ export process ကတော့ကျွန်တော်အနေနဲ့နောက်ပိုင်းသင်ခန်းစာတွေမှာဆက်ပြီးတော့ပြောသွားမှာဖြစ်ပါတယ် okay ဒါဆိုရင်တော့ဒီ Kinemaster ရဲ့သူ့ရဲ့ဒီ workplace ပေါ့နော်ပို့ပြီးတော့နားလည်လိမ့်မယ်လို့မျှော်လင့်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီ tutorial ကတော့ဗောနော်ဒီ Kinemaster ရဲ့ workplace အကြောင်းလေးကိုပဲပြောပြပေးသွားတာပဲဖြစ်ပါတယ်နောက်ထပ်သင်ခန်းစာဒီမှာလည်းကျွန်တော်အနေနဲ့သင်ခန်းစာတစ်ခုချင်းစီရဲ့အသေးစိတ်ကိုလည်းဆက်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့နောက်ထပ်သင်ခန်းစာကိုလည်းဆက်ပြီးတော့လေ့လာနိုင်ပါတယ်